စတိတိလေးစားပြအောင်စားတော့ဘူးဟုတ်ကဲ့ကောင်နာမည်အေးနန္ဒာအောင်အေးနန္ဒာအောင်ဩအေးနန္ဒာအောင်ဟုတ်ကဲ့တိလာကောတိလာကောမနာတော့ကောဟုတ်ဟုတ်ကဲ့ပါကောဒီဆိုင်နော်ပါပါဟုတ်တဒါကောဩဒိုစီတနာမမီတဒါမမီတဒါအကိုဘောပင်ပါသေးလားညီမလေးကိုနားလေးမဆိုင်ဘူးပြန်ပြန်ပြည်ပြီးပါလားကဲဘောက်တော့လို့မဲကြည့်ကြည့်ပါလားတို့ကိုအင်းနန္ဒာအောင်လည်းရေးပေးပါဟုတ်ကဲ့ပါဘယ်အချက်တင်တော့ကိုအများကြီးပေးနေတယ်ကျေးဇူးကျေးဇူးဟုတ်ဖတ်ရင်ပြောလက်ရှင်နော်အရန်ကဲကိုရအောင်မတင်အောင်လားနှကောင်းဖတ်ရင်ပေးဖတ်ရင်ပေးများပြပါလေရတော့ဘူးဝေကြမောက်ခဲ့တော့ရောက်ပြန်ပြီထားရမယ်ပြောင်းလက်ပဲပါကားပဲမယ်လက်တင်ရမယ်ကားပဲမယ်လက်တင်ရမယ်တတအကိုတတဟုတ်